မောပပိပူတော့ဝဒတိတကောခလက်တဲ့သူမောတိကပါမထဝရကေမေတဆေကပါတဲ့နလားအကဲဤလဲပဒုကနာတာဖိုတဲ့ဖာအောယေကဖာဖလာထာနေတကဆတ်တတိနလားလဲပဒုကနာတာဖိုတဲ့ဖာအောယေကဖာဖလာထာနေတကဆတ်တတိလဲမေဝဲတမလကပေါ်တဘတ်ရောတကဆောပက်ကီတိုခီစီလာဇနဝရီတစီခေါ်တော်နီမစာခေါ်တနာရီအစက်ကတော်တလပ်ပယ်ကာဒီနက်ချားလ်စ်ဘိုလက်တူဝဲဖဲခူကြောင့်တော်ဖဲအိုဝဲတန်လော်လဲဂျိုဘင်ကောက်တောက်ဖို့ပူဖဲနေပွားတော်ဖို့တဲ့တပါတူလော်တော်ကောက်လဲကညာလူလာတတ်ဒေတာအိုတော်အိုဘွေးအိုသားဝဲတပတော်ဖဲနေလောဝီတော်ဆွေဆွာကေတပတ်တော်ဖို့ရနေလောဖဲတဆွေဆွာဝဲတပတ်တော်ရခါစစ်တဲတဲလာကေတလဲပွားကမလဲဖို့တဲ့တပါအောတော်ဒေါစီဝဲခဲဤကကွတိစကမထကေတတ်တိနေဖဲပတိပတပတ်တော်တပလော်လာလာပကပတိနာထယူဝထောင်းဖို့တော်ပကပမေဖို့မှုဖို့ခွာလဲအတိနာထယူဝထောင်းဖို့နိဟိပလော်တာကေဝဲနေလားဒဝိဒါဖဲပလက်တတပူလာလာတတော်လာလာပမိတိဝဲတပတ်တော်တော်ပနဟုဘဝဲဒဲလွဲအသော့ထတော်တပလော်လာတပလော်လာလာပကပမေပွာလဲအတိနာထယူဝထောင်းဖို့ထောင်းဖို့လာနိစီကတိုတဲဖလာတာကေဝဲနေလားလနဲ့မညာစိကတော်ပမေကွတ်တိစုကမှုကေတတ်တိနေယူဝနေအိုဝဲထဲလက်တပတ်တော်ပူလာနေပကဒုကနာကေကဒင်းနဲ့စစ်တဲ့ပြကေပဝဲတော်စီဝဲဖဲတန်နေဝီအလခီဆွေဆွာတပတ်တော်ဖို့ဤနေလားဝီတော်ပွတ်တော်ဖို့တဲ့တဖာတူလို့တော်ကေကဒင်းနဲ့တော်သောပုသောခတဲ့တဖာလက်တသူဝိသစေနေလားဝိဒာဘူအဘူအဝဲကဒိနေတာသောပုသောခတဲ့တဖာလဲမဆက်ခေါ်အတာအော်ဖဲနေလားဝိဒာအိုဘွေတော်ဝဲတဆုတ်ဖိုးဖဲနေဝီလဲကတော်ဝဲဆူနော်မာရီတကောဆူပလာအိုဝဲတလောဆူလဝါတော်နေလားတဘလူတမလားသူများပန်းလားမပန်းလားတော့မသိဘူးဆရာတော်လည်းပဲသူများတွေလို့ပန်းတတ်တယ်ပေါ့ဘလူပဲဖြစ်နေလေကျွန်တော်တို့လေပူကြပြီမဲ့ပန်းကြပြီမဲ့နေဟာနေနဲ့မတူညာညာနဲ့မတူဘလားသူတို့ဒီตายရတဲ့လာမင်းကြီးသူ့ပမာရှိတဲ့အခါမှာဘလူပဲဖြစ်ဒီဝန်တာအားရခြင်းနဲ့အချိန်မဟုတ်အခါမဟုတ်နေရာမဟုတ်ပါဘူးဘုရားခင်ဘလူပဲဖြစ်ရဆိုလို့ရှိရင်အချိန်ဟာဟုတ်တယ်နေရာဟုတ်တယ်နေရာလည်းဟုတ်တယ်ဝန်ရဝန်တာခြင်းနဲ့ဒီဘုရားရဲ့မဲ့တော့ဘုရားကြောင့်လေးကိုကောင်းကြီးပေးဖို့လာတယ်ဘာဥတ္တိပေးလဲဆိုလို့ရှိရင်ဒီဘုရားကြောင့်လေးကိုမြင်တိုင်းသူအားလုံးကဩဘုရားကိုအမြဲပဲသတိရတဲ့ဘုရားကိုတန်တာတဲ့သာသမီများဖြစ်ဖို့ရာအတွက်သတိပေးနေတဲ့ဘုရားကြောင့်လေးဖြစ်တဲ့ဘယ်နည်းအားဖြစ်ဖြစ်ဘုရားကြောင့်မြင်တိုင်းခေါလောင်းစင်မြင်တိုင်းခေါလောင်းတန်ကြားတိုင်းသူကဘုရားကိုအမြဲပဲသတိရတဲ့တန်တာတဲ့သာသမီများဖြစ်ဖို့ရာအတွက်အမြဲပဲကြိုးစားနေတယ်အဲ့တော့ပြန်ပြီးစဉ်းစားကြည့်တဲ့အခါမှာဘုရားကြောင့်လေးမှာပဲရှိသလားဒီနေရာပဲရှိသလားလို့ပြောတဲ့အခါမှာလုံခဲ့တဲ့အောက်တိုဘာတုန်းကဒီရာမင်းကြီးနဲ့အတူတူဒီအမေဇိုနီးယားခုနတောတောင်ဒေသပေါ်များတဲ့နိုင်ငံတော်တွေအစည်းအဝေးလုပ်တဲ့အခါမှာတဲ့သူကအရင်တော့ဘိုးဘွားတွေเนาะအဲ့ဒီတော့ခရစ်တော်အကြောင်းကိုတော့မကြားခဲ့တဲ့ပုဂ္ဂိုလ်တွေကဗာလဲဆိုလို့ရှိရင်ဩဒီညမှာဒီတစ်ပင်မှာနတ်ရှိတယ်ဘုရားရှိတယ်ဟိုတေဟိုဝါမှာဒီဝါမှာနေရီလရီမှာတောတောင်တွေမှာနတ်ရှိတယ်ဆိုရယ်ဘုရားရှိတယ်ဆိုတဲ့ဟာကိုတော့ပြန်လဲပြီးတော့ထုတ်ဖော်ပြီးတော့ဘုရားဘယ်မှာရှိလဲလို့မေးတဲ့အခါမှာဟုတ်တယ်မှန်တယ်ချီးတော့ကနတ်ဒီကူခွေတဲ့နတ်ကူခွေတဲ့အချိန်လေးကစပြီးတော့တော့ယုံကြည်တဲ့တရားမှန်နေပေါ့နော်ဘုရားဟာတစ်ပင်မှာလည်းရှိတယ်ဘုရားဟာနေရီလရီမှာလည်းပဲရှိတယ်သူကပြောတဲ့ဆိုလို့နာဘုရားနေရာတကာမှာရှိတယ်ဆိုတာသူ့ကိုရေပဲသတိပေးနေတယ်ပေါ့အဲ့ကြောင့်မို့သူဘုရားเจ้าနေမကပဲနဲ့သွားနေရာရောက်နေရာရှောက်နေရာမှာဘုရားအမြဲပဲတို့နဲ့အတူတူရှိတယ်ဆိုတာအမြဲပဲအောက်မေ့ပြီးတော့ကိုယ်ထဲမှာဘုရားရှိတယ်လို့သူများတွေစီတဲ့မှာညီကူမောင်နှမတွေစီမှာလည်းဘုရားရှိတယ်။ဘာသာတူကြီးဖြစ်စေ၊ယုံကြည်ခြင်းတူသည်ဖြစ်စေမတူသည်ဖြစ်စေ၊လူမျိုးတူသည်ဖြစ်စေမတူသည်ဖြစ်စေ၊ကိုယ်ထဲမှာဝိညာဉ်တော်ဘုရားရှိတယ်လို့ကိုယ့်ရဲ့ရှေ့မှာတွေ့နေတဲ့ဘာသာမတူ၊ယုံကြည်ခြင်းမတူ၊လူမျိုးမတူတဲ့အထဲမှာလည်းဘုရားရှိတယ်ဆိုတာအမြဲပဲအောက်မေ့ပြီးတော့လူတိုင်းဟာဘုရားရဲ့ပုံတန်တော်လေးပုံတန်တော်ရှိတယ်ဆိုတာသူကအမြဲပဲအောက်မေ့ပြီးတော့တော့ဒီလိုမျိုးကိုယ်ချင်းချင်းသာမကကိုယ်ဘာသာယုံကြည်ခြင်းတူတဲ့လူသာမကဘာသာမတူတဲ့လူဒီကောင်
ောင်းမယ်အားလုံးဟာမိသားစုကြီးဖြစ်တယ်ဆိုတာသူအမြဲပဲအောက်မေ့ပြအောက်မေ့အောင်ဒီနေ့ဒီမှာဘုရားကျောင်းကိုလှူကြတဲ့ဝိုင်းဝန်းပြီးတော့လှူကြတဲ့ဥဆောင်ပေးကြတဲ့ဘုန်းတော်ကြီးတွေအလှူဒန်းထည့်ကြတဲ့သာသမီတွေအားလုံးတွေလည်းပဲဒီနေ့မှာတာဓုခေါ်ပြီးတဲ့နောက်သူတို့ဘုံမှာလည်းပဲဘုရားရှင်အထူးပဲကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ကျွန်တော်ဆုတောင်းမယ်ဖြစ်ပါတယ်